အားလုံးပဲမင်္ဂလာပါရွှေဒုက္ခယရနာ channel နဲ့ပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်နော်ဒီနေ့မှာတော့အင်္ဂလိပ် grammar မြန်မာလိုတွေးအင်္ဂလိပ်လိုရေးအစီအစဉ်သင်ခန်းစာခွန်ကိုရောက်ရှိလို့လာခဲ့ပါပြီဒီနေ့သင်ခန်းစာခွန်မှာတော့ simple verb simple present tense အကြောင်းကိုမြန်မာလိုတွေးအင်္ဂလိပ်လိုရေးသင်ခန်းစာအနေနဲ့ပြောပြပေးသွားမှာဖြစ်ပါတယ်စီစဉ်လေးမစခင်ကိုရွှေဒုက္ခယရနာ channel ကို subscribe လေးတစ်ချက်လောက်နှိပ်ခဲ့ပေးပါဦးနော်ကဲဒါဆိုလို့ရှိရင်တော့အင်္ဂလိပ် grammar မြန်မာလိုတွေးအင်္ဂလိပ်လိုရေးအစီအစဉ်သင်ခန်းစာခွန် simple present tense ကိုစလိုက်ကြအောင်ပါဒီနေ့ပြောပြမယ် simple verb simple present tense ဆိုတာမြန်မာစကားလုံးနဲ့စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့သွားပါတယ်စားပါတယ်ထိုင်ပါတယ်အိပ်ပါတယ်လမ်းလျှောက်တယ်စကားပြောတယ်စတဲ့ရိုးရိုးပြစ္ဆုတ်ပံစကားလုံးလေးတွေပြောတာပဲဖြစ်ပါတယ်ဒီစမဲဘက်မှာသွားခဲ့တယ်သွားနေတယ်သွားပြီးပြီစားခဲ့တယ်စားနေတယ်စားပြီးပြီအိပ်နေတယ်အိပ်ခဲ့တယ်အိပ်ပြီးပြီစသည်အဖြစ်စကားလုံးတွေရေးလို့မရပါဘူးစမဲဘဆိုတာရိုးရိုးလေးပြစ္ဆုတ်ပံကာလကိုပြောတာပါစားတယ်သွားတယ်ထိုင်တယ်လာတယ်အိပ်တယ်စသည်အဖြစ်ဒီမြန်မာစကားလုံးတွေပါပြီဆိုရင်တော့ simple verb simple present နဲ့ရေးရမှာဖြစ်ပါတယ်။ဒါကြောင့်မလို့ရှေ့သင်ခန်းစာတွေမှာလည်းမြန်မာစကားလုံးတွေကိုကွဲကွဲပြားပြားသိပြီးအင်္ဂလိပ်ဝကြတွေကိုမှန်မှန်ကန်ကန်တိဆောက်တတ်ဖို့ရှေ့သင်ခန်းစာတွေမှာပြောပြခဲ့ပြီးပါပြီနော်။ဒီသင်ခန်းစာနဲ့ရှေ့သင်ခန်းစာအချိတ်ဆက်မိအောင်နည်းနည်းပြောပြပေးချင်ပါတယ်။ရှေ့သင်ခန်းစာတွေမှာတော့ကျွန်တော်ဆရာဝန်ဖြစ်တဲ့အင်ဂျင်နီယာဖြစ်တဲ့စသည်အဖြစ်ရေးခြင်းတော့ဘတ်တူပြီးဘတ်ကိုရေးရမှာပါနော်ဒါခွေးရကောင်ဖြစ်တဲ့ပန်းတပွင့်ဖြစ်တဲ့စသည်အဖြစ်ရေးခြင်းရင်လည်းဘတ်တူပြီးနဲ့ရေးရမှာဖြစ်ပါတယ်ကျွန်တော်တို့တဏှာယာမှာရှိတဲ့အိမ်ထဲမှာရှိတဲ့စာကြည့်တိုက်ထဲမှာရှိတဲ့ရေးခြင်းရင်လည်းဘတ်တူပြီး MSR ဆိုတဲ့ဘတ်တူပြီးနဲ့ရေးရမှာဖြစ်ပါတယ်ခွေးရကောင်ပန်းတပွင့်ဖန်ခွက်တစ်လုံးအရာဝတ္ထုတစ်ခုခုတဏှာယာမှာရှိနေတယ်လို့ပြောခြင်းရင်တော့ဒဲကရိယာကိုသုံးပြီးတော့ရေးရမှာလို့ပြောခဲ့ပါတယ်နော်ကျွန်တော်မှာကားရှိတယ်ပတ်စံရှိတယ်အိမ်ရှိတယ်စသည်အဖြစ်ရေးခြင်းရင်တော့ဘတ်တူဟတ်နဲ့ဘတ်တူဟတ်ကိုအသုံးပြုပြီးတော့ရေးရမှာလို့ပြောပြခဲ့ပြီးပါပြီနော်နောက်တစ်ခုကကျွန်တော်အမေလှတယ်ကျွန်တော်ကောင်မလေးလှတယ်ကျွန်တော်အမေကျွန်တော်အဖေဝတယ်ပိန်တယ်ရာသီဥတုပူတယ်အေးတယ်စသည်အဖြစ်ပါတဲ့မြန်မာစကားလုံးတွေကိုအင်္ဂလိပ်လိုရေးခြင်းရင် adjective verb ကိုအသုံးပြုပြီးရေးရမှာလို့ပြောပြခဲ့ပြီးပါပြီနော်ဒီနေ့မှာတော့ simple verb simple present tense ဖြစ်တဲ့သွားတယ်လာတယ်ထိုင်တယ်စကားပြောတယ်ရက်တယ်အိပ်တယ်စသည်အဖြစ်ရိုးရိုးလေးပြောတဲ့ simple verb မြန်မာစကားလုံးလေးတွေကိုရေးမှာပဲဖြစ်ပါတယ်နော်တခုမှရအောင်မယ်ဒီနေ့စကားလုံးကသွားခဲ့တယ်သွားနေတယ်သွားပြီးပြီစားခဲ့တယ်စားနေတယ်စားပြီးပြီစတဲ့စကားလုံးတွေကိုရေးလို့မရပါဘူးနော်ဒါကြောင့်မလို့မြန်မာစကားလုံးတွေကိုအင်္ဂလိပ်လိုရေးတတ်ချင်ရင်ဝက်ကြတွေကိုကွဲကွဲပြားပြားသိနေတယ်ဆိုရင်အင်္ဂလိပ်စာပြန်ရေးချတဲ့အခါမှာမခက်ခဲတော့ပါဘူးเนาะကဲဒါဆိုလို့ရှိရင်တော့အစီအစဉ်လေးကိုစလိုက်ပါမယ်ဒီနေ့မှာတော့ simple verb simple present tense ပဲဖြစ်ပါတယ်ဥပမာအောက်မှာရေးထားတဲ့စာကြောင်းလေးကိုဖတ်လိုက်ပါမယ်เนาะ I brush my teeth every morning ကျွန်တော်ရဲ့သွားတွေကိုမနေ့တိုင်းတိုက်ပါတယ်ပုတ်တိုက်ပါတယ်ပေါ့နော်အားလုံးနားလည်တဲ့စကားနဲ့ပြောရင်တော့ကျွန်တော်မနေ့တိုင်းသွားတိုက်တယ်ဆိုတဲ့စကားလုံးကိုပြောတာပါနောက်တစ်ကြောင်းဖတ်လိုက်ပါမယ် She sweeps the floor every day သူမကတဲ့ကျမ်းမြင်ကိုနေ့တိုင်းပဲအမှိုက်လဲတယ်နောက်တစ်ကြောင်းဖတ်လိုက်ပါမယ် We sometimes get that early ကျွန်တော်တို့တစ်ခါတလေအိပ်ရာစောစောထားပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ်နော်They always walk to school တဲ့သူတို့ကျောင်းကိုအမြဲတမ်းပဲလမ်းလျှောက်ပြီးတော့သွားပါတယ်လို့ပြောတာပါဒါဆိုရင်ဒီ simple verb အသုံးလေးတွေကိုရှင်းပြပါမယ်နော်နံပါတ်1က I brush ဆိုတော့ I ဆိုတာအများနေရာမှာထားပါတယ်အဲ့တော့ I brush ရဲ့နောက်မှာ s မပါပါဘူးနော်နောက်တစ်ခါဒုတိယဝိတ်ကြောင့်ဖတ်လိုက်ပါမယ် she ရဲ့နောက်မှာ s ကလေးပါပါတယ်အဲ့တော့ဒီ simple verb မှာရေးတဲ့အခါမှာ subject က she တို့ he တို့အနေကိန်းဖြစ်နေတယ်ဆိုရင်တော့ verb မှာ s တို့ es တို့ ies တို့ဆက်ရမှာဖြစ်ပါတယ်ဒီဘက်မှာ
အပြာရောင်လေးနဲ့ပြထားပါတယ် S E S I E S ထည့်ရမှာဖြစ်ပါတယ်နောက်တစ်ခါနံပါတ်3က we sometimes get that early ဆိုတော့ we ဆိုတော့အများကိန်းမှာ get that မှာ S တို့ ES တို့ IES တို့မပါပါဘူးเนาะနောက်တစ်ခါ they always walk to school ဒီဝက်ကြမှာလဲ they ကအများဖြစ်နေလို့ S တို့ ES တို့ IES တို့မပါပါဘူးเนาะနားလည်တော့အောင်အနှစ်ချုပ်ပြောရရင်တော့ simple verb simple present tense မှာ subject ကနည်းနေရင် S ES IES တို့ထည့်ရမှာဖြစ်ပါတယ်เนาะ S ES IES အနည်းကိန်းများကိန်းပြောင်းနည်းကတော့နောက်ပုဒ်တွေကိုအများကိန်းပြောင်းနည်းနဲ့အတူတူပါပဲเนาะအဲ့တော့အများကိန်းဖြစ်နေတဲ့ subject က I will you they ဆိုတဲ့အများကိန်းဖြစ်နေတယ်ဆိုရင်ဘတ်မှာ S တို့ ES တို့ IES တို့မထည့်ရပါဘူးเนาะကဲဒါဆိုလို့ရှိရင်တော့စစ်စာမျက်နှာတစ်ရွက်ကိုထပ်ပြီးတော့လေ့လာကြည့်လိုက်ရအောင်ပါเนาะဒီစာမျက်နှာမှာဖော်ပြထားတဲ့ဝက်ကြလေးတွေကိုကြည့်လိုက်ကြအောင်ပါเนาะနံပါတ်1ကတော့ she could every day ပဲဖြစ်ပါတယ် subject မှာ SHEC ကအနည်းကိန်းဖြစ်နေပါတယ်အနည်းကိန်းဖြစ်နေတာကြောင့် COK ကွတ်မှာ S ကလေးထည့်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ simple verb မှာ subject ကနည်းတယ်ဆိုရင် verb မှာ S ကလေးထည့်ရပါတယ် she could every day နံပါတ်2က he play football every evening ဒီဒုတိယစာကြောင်းမှာလည်း HE ကအနည်းပုတ်ပါအနည်းပုတ်ဖြစ်နေတဲ့အတွက် play မှာ S ကလေးထည့်ထားပါတယ်နော် he play football every evening နံပါတ်3ကတော့ they walk in the garden every day ဖြစ်ပါတယ်ဒီစာကြောင်းမှာတော့ subject က THEY they ဆိုတော့အများကိန်းဖြစ်နေပါတယ်အများကိန်းဖြစ်နေတာဖြစ်တဲ့အတွက် WRK what ဆိုတဲ့ဘတ်မှာ S ထည့်ထားတာမတွေ့ရပါဘူးเนาะနောက်တစ်ကြောင်းက we buy vegetable every afternoon ပဲဖြစ်ပါတယ်ဒီစာကြောင်းမှာလည်း subject ဖြစ်တဲ့ WE we ကအများကိန်းဖြစ်နေပါတယ်ဒါကြောင့်မလို့ BY ဘိုင်းမှာ S ထည့်ထားတာကိုတွေ့ရမှာမဟုတ်ပါဘူးနောက်တစ်ကြောင်းကတော့ we open the window every morning ပဲဖြစ်ပါတယ်ဒီနောက်ဆုံးစာကြောင်းမှာလည်း WE we ကအများကိန်းဖြစ်နေပါတယ်အများကိန်းဖြစ်နေတဲ့အတွက် OP နဲ့ open မှာ S ထည့်ထားတာကိုတွေ့ရမှာမဟုတ်ပါဘူးเนาะ simple present tense မှာ subject ကနည်းနေရင် verb မှာ S တို့ ES တို့ IES တို့ထည့်ရမှာဖြစ်ပါတယ် subject ကတော့များနေတယ်ဆိုရင်တော့ verb ရဲ့နောက်မှာ SD ထည့်ရမှာမဟုတ်ပါဘူးเนาะအဲ့တော့ဒီစာကြောင်း၅ကြောင်းမှာနောက်ထပ်ပြောစရာစကားလုံးလေးတစ်လုံးရှိပါသေးတယ် simple present tense ကပြစ္ဆုတ်ပံကာလဖြစ်နေတဲ့အတွက်ဒီစာကြောင်း၅ကြောင်းကိုကြည့်လိုက်တဲ့အခါမှာနောက်ဆုံးမှာ every day every evening every day every afternoon every morning ဆိုတဲ့လောလောဆယ်ပြစ္ဆုတ်ပံကာလဖြစ်နေတာပဲဖြစ်ပါတယ်ဒီစာကြောင်းမှာ she could every day နေရာမှာသူမမနေ့ကချက်ခဲ့တယ်ဆိုရင် COK could နေရာမှာဘတ်တူးရေးပြီးတော့ yesterday ကိုထည့်ရမှာဖြစ်ပါတယ်เนาะဒါကြောင့်မလို့ simple present ကခုလောလောဆယ်လုပ်နေတဲ့သွားပါတယ်လာပါတယ်ထိုင်ပါတယ်ဆိုတဲ့စကားလုံးတွေကိုရေးရမှာဖြစ်ပါတယ်เนาะသွားခဲ့ပါတယ်လာခဲ့ပါတယ်သွားပြီးပါပြီလာပြီးပါပြီစားပြီးပါပြီစတဲ့ဝိကြတွေကိုရေးလို့မရပါဘူးเนาะကဲဒါဆိုလို့ရှိရင်တော့အင်္ဂလိပ် grammar မြန်မာလိုတွေ့အင်္ဂလိပ်လိုရေးအစီအစဉ်ဖြစ်တဲ့အတွက်နောက်သင်ခန်းစာစာမျက်နှာမှာမြန်မာလိုရေးထားတဲ့ဝိကြလေးတွေကိုအင်္ဂလိပ်လိုလေ့ကျင့်ပြီးတော့ရေးကြည့်ကြအောင်ပါเนาะခုမြင်တွေ့ရတဲ့မြန်မာစာကြောင်းလေးကိုအင်္ဂလိပ်လိုပြန်ရေးကြည့်အောင်ပါเนาะဖတ်လိုက်ပါဦးမယ်အဲ့ဒီခွေညာတိုင်းဟောင်းအဲ့ဒီခွေညာတိုင်းဟောင်းနဲ့ဆိုတော့အဲ့ဒီခွေဆိုတော့ညွန်ပြတဲ့နံစားလေးတွေ့ရပါတယ်အဲ့ဒီဆိုတော့ညွန်ပြနံစားလေးလုံးတွေက this that though လေးလုံးတွေက that ပဲဖြစ်ပါတယ်အဝေးကိုညွန်ပြတာဖြစ်ပါတယ်ခွေဆိုတော့ DOG တော့ပဲဖြစ်ပါတယ်အဲ့တော့အဲ့ဒီခွေက subject ဖြစ်နေပါတယ်အဲ့ဒီခွေဆိုတော့ that တော့လို့ရေးရမှာဖြစ်ပါတယ်ညာတိုင်းဆိုတော့ every night ပဲဖြစ်ပါတယ်ဟောင်းနေဆိုတော့ verb ပါဟောင်းနေဆိုတော့ verb ပုတ်ပဲဖြစ်ပါတယ်ဟောင်းနေဆိုတဲ့ verb ကတော့ BARK bus ဟောင်းနေပဲဖြစ်ပါတယ်
ဒါဆိုရင်တော့အဲ့ဒီခွေးညာတိုင်းဟောင်းတွေကိုအင်္ဂလိပ်လိုရေးလိုက်ပါတော့မယ်နော် that dog bark every night ပဲဖြစ်ပါတယ်ဒီစာကြောင်းမှာ that dog က subject ပါ BRK ဘတ်ကဘတ်ပါ subject ကခွေးကတကောင်နဲ့ပဲဖြစ်နေပါတယ်အ ਨੇ ပုံပါအ ਨੇ ပုံဖြစ်တဲ့အတွက် BRK ဘတ်ရဲ့နောက်မှာ S ကလေးထည့်ထားတာကိုတွေ့ရမှာပဲဖြစ်ပါတယ်နော်ကဲနောက်တစ်ကြောင်းကိုကြည့်လိုက်ကြအောင်ပါဒီဒုတိယစာကြောင်းလေးကိုဖတ်လိုက်ပါမယ်ခွေးကကျွန်တော်တို့ကိုအမြဲတမ်းဟောင်းတယ်တဲ့ဒီမြန်မာစာဝတ်ကြောင်ကြည့်လိုက်ရင်ခွေးကဆိုတော့တော့ပဲဖြစ်ပါတယ်တကောင်နဲ့ပါနော်ကျွန်တော်တို့ကိုဆိုတော့ object နေရာမှာရှိတဲ့အတွက် USS ဆိုတဲ့စကားလုံးနဲ့သုံးရမှာဖြစ်ပါတယ်အမြဲတမ်းဆိုတော့ always ပါဟောင်းတယ်ဆိုတော့စောစောကပြောခဲ့တဲ့ BRK ဘတ်ပဲဖြစ်ပါတယ်အဲ့တော့ဒီမြန်မာစာကြောင်းလေးကိုအင်္ဂလိပ်လိုပြန်ပြီးတော့ဝတ်ကြတိဆောက်ကြည့်လိုက်ပါမယ်ခွေးကကျွန်တော်တို့ကိုအမြဲတမ်းဟောင်းတယ် The dog always bark at up ပဲဖြစ်ပါတယ် The dog ဆိုတဲ့ subject ကအ ਨੇ ပုတ်ဖြစ်နေပါတယ်အ ਨੇ ပုတ်ဖြစ်လို့ BRK ဘတ်ဆိုတဲ့ဘတ်မှာ S ကလေးထည့်ထားတာကိုတွေ့ရမှာပဲဖြစ်ပါတယ်နော်ပြန်ဖတ်လိုက်ပါမယ်ခွေးကကျွန်တော်တို့ကိုအမြဲတမ်းဟောင်းတယ် The dog always bark at up ပဲဖြစ်ပါတယ်နောက်စာကြောင်းလေးတစ်ကြောင်းကိုကြည့်လိုက်ကြအောင်ပါနော်ကျွန်တော်အမြဲတမ်းစောစောအိယာထားတယ်ပဲဖြစ်ပါတယ်ဒီမြန်မာစာကြောင်းမှာကျွန်တော်ကတော့ I ပဲဖြစ်ပါတယ်အမြဲတမ်းကတော့ always ပဲဖြစ်ပါတယ်စောစောကတော့ early ပါအိယာထားတယ်ဆိုတော့ get up ပဲဖြစ်ပါတယ်နော်ဒါဆိုရင်တော့ကျွန်တော်အမြဲတမ်းစောစောအိယာထားတယ်ဆိုတဲ့ဝတ်ကြကိုအင်္ဂလိပ်လိုပြန်ရေးလိုက်ပါတော့မယ်နော် I always get up early ပဲဖြစ်ပါတယ် I ကအများကြီးနေရာမှာရှိတဲ့အတွက် GED get မှာ S ကလေးထည့်ထားတာကိုတွေ့ရမှာမဟုတ်ပါဘူးเนาะကဲဒါဆိုလို့ရှိရင်တော့နောက်မြန်မာစာကြောင်းတစ်ကြောင်းကိုကြည့်လိုက်ကြအောင်ပါဒီမြန်မာစာဝတ်ကြမှာတော့တခါတလေညမှာမိုးရွာတယ်တဲ့အဲ့တော့တခါတလေညမှာမိုးရွာတယ်ဆိုတဲ့မြန်မာစာဝတ်ကြကိုပုတ်တွေခွဲကြည့်အောင်ပါเนาะတခါတလေဆိုတော့ sometime မှာညမှာဆိုတော့ at night ပဲဖြစ်ပါတယ်မိုးရွာတယ်ဆိုတော့ rain ဆိုတဲ့ဘတ်ပုတ်ပဲဖြစ်ပါတယ်အဲ့ဒီတော့တခါတလေညမှာမိုးရွာတယ်ဆိုတဲ့မြန်မာစာဝတ်ကြမှာ subject ကပျောက်နေပါတယ်เนาะ subject ပျောက်နေရင် id it ကိုထည့်ရမှာပဲဖြစ်ပါတယ်เนาะတခါတလေညမှာမိုးရွာတယ်ဆိုတဲ့မြန်မာစာဝတ်ကြကိုအင်္ဂလိပ်လိုပြန်ရေးတဲ့အခါမှာ id it ဆိုတဲ့ subject ကိုထည့်ပြီးတော့ရေးလိုက်ကြရအောင်ပါเนาะ it sometime rain at night လို့ရေးရမှာပဲဖြစ်ပါတယ်ဒီနေရာမှာ rain rain မှာ s ကလေးကိုတွေ့ရမှာပဲဖြစ်ပါတယ် s ကလေးတွေ့နေရတာက id is ဆိုတဲ့ subject ကြောင့်ပါ id is subject ထဲတော့ rain ဆိုတဲ့ verb နောက်မှာ s ကလေးထည့်ရမှာပဲဖြစ်ပါတယ်เนาะကဲဒါဆိုလို့ရှိရင်တော့ပြန်ဖတ်လိုက်ပါမယ်တခါတလေညမှာမိုးရွာတယ် it sometime rain at night ပဲဖြစ်ပါတယ်เนาะနောက်ထပ်မြန်မာစာကြောင်းလေးကိုကြည့်လိုက်ကြအောင်ပါဒီစာကြောင်းလေးမှာတော့ကျွန်တော်တို့နေ့လယ်အခါမအိပ်တတ်ပါဘူးတဲ့ဒီမြန်မာစာကြောင်းလေးကိုဝက်ကြခွဲကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့က subject ပါကျွန်တော်တို့ဆိုရင် we လို့ရေးရမှာဖြစ်ပါတယ်နေ့လယ်အခါဆိုရင်တော့ in the afternoon လို့ရေးရမှာဖြစ်ပါတယ်မအိပ်တတ်ပါဘူးဆိုတော့အငင်းပုတ်ကလေးနဲ့ဆိုတော့ sometime always ကိုအမြဲတမ်းထည့်လာတာဖြစ်တဲ့အတွက်ဒီနေရာမှာ never လို့ထည့်မှာဖြစ်ပါတယ်အိတ်တာက sleep ပါမအိတ်တတ်ပါဘူးဆိုတော့ never sleep လို့ရေးရမှာဖြစ်ပါတယ်เนาะဒါဆိုရင်တော့ဒီဝတ်ကြလေးကိုပြန်ဖတ်ပြီးတော့ရေးပြလိုက်ပါမယ်เนาะကျွန်တော်တို့နေ့လယ်အခါမအိတ်တတ်ပါဘူးတဲ့အင်္ဂလိပ်လိုပြန်ရေးတဲ့အခါမှာ we never sleep in the afternoon လို့ရေးချရမှာဖြစ်ပါတယ်เนาะဒီနေရာမှာ we က subject ကအများဖြစ်နေလို့မလို့ sleep ဆိုတဲ့ဘတ်မှာ s ထည့်ထားတာတွေ့ရမှာမဟုတ်ပါဘူးเนาะကဲနောက်မြန်မာစာကြောင်းလေးကိုဆက်ပြီးတော့ကြည့်လိုက်ကြအောင်ပါเนาะဒီမြန်မာစာကြောင်းလေးကိုဖတ်လိုက်ပါမယ်เนาะကျွန်တော်တို့မကြစာကြည့်လိုက်တဲ့မှာစာဖတ်ကြပါတယ်တဲ့ဒီမြန်မာစာဝတ်ကြကို
ဝကြလေးတွေခွဲကြည့်အောင်ပါနော်ကျွန်တော်တို့ဆိုတော့ subject ပါကျွန်တော်တို့ဆိုတော့ we လို့ရေးချမှာဖြစ်ပါတယ်မကြဆိုတော့ orphan ပဲဖြစ်ပါတယ်စာကြည့်လိုက်တဲ့မှာဆိုတော့နေရာပြဖို့ဖြစ်တဲ့အတွက် in the library လို့ရေးချမှာဖြစ်ပါတယ်စာဖတ်ကြပါတယ်ဆိုတော့ read read ပဲဖြစ်ပါတယ်เนาะကဲဒါဆိုလို့ရှိရင်တော့မြန်မာစာကြောင်းလေးကိုဖတ်ပြီးတော့အင်္ဂလိပ်လိုချရေးလိုက်ပါတော့မယ်เนาะကျွန်တော်တို့မကြစာကြည့်လိုက်တဲ့မှာစာဖတ်ကြပါတယ် we often read in the library လို့ရေးချရမှာဖြစ်ပါတယ်ဒီစာကြောင်းမှာ subject ဖြစ်တဲ့ we ကအများကြီးဖြစ်နေလို့ read read ဆိုတဲ့ verb ပုံမှာ s ထည့်ထားတာတွေ့ရမှာမဟုတ်ပါဘူးเนาะကဲဒါဆိုလို့ရှိရင်တော့အင်္ဂလိပ် grammar မြန်မာလိုတွေ့အင်္ဂလိပ်လိုရေးအစီအစဉ်ဒီနေ့သင်ခန်းစာ simple present verb ကိုကောင်းကောင်းနားလည်သဘောပေါက်တော့ပြီလို့မျှော်လင့်မိပါတယ်เนาะဒီသင်ခန်းစာလေးကိုကြည့်ပြီးတော့မိမိတို့အနေနဲ့အသိပညာဘုဒ္ဓတစ်ခုခုရရှိသွားကြတယ်ဆိုရင်ရွှေဒုက္ခယရဏ channel ကို subscribe လေးတစ်ချက်လောက်နှိပ်ခဲ့ပေးပါဦးเนาะနောက်နေ့သင်ခန်းစာမှာဆက်ပြီးတော့စုံတွေ့ကြမယ်เนาะအားလုံးပဲကျမ်းမာချမ်းသာကြပါစေ